Good morning. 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 Good morning.အားလုံးမင်္ဂလာပါရှင်မူပါရှင်မူတကြံတွင်မှာပကံဖျားဘူးသွားခဲ့တာလေးရေဒုတိယပိုင်းလေးကိုဆက်လက်ကြည့်ရှုပါဦးเนาะဒီနေ့ကတော့မူတို့ကပြည့်ငါပြည့်ကိုသွားရောက်ပြီးတော့12နာရီမကျော်ခင်မှာပေါ့เนาะစွန်ပန်းရေကျန်းစီမီးတွေစကပ်ပူဇော်လိုရမ်းမှာဖြစ်ပါတယ်ဒီပြည့်ငါပြည့်ကိုသွားတဲ့ခါမှာထူးခြားချက်လေးကစုတစ်ခုလေးကိုပဲတောင်းရမယ်ဖျားတစုမှာလူခဲ့တဲ့ပစ္စည်းလေးတွေကိုပဲနောက်ထပ်ဖျားကျန်တဲ့လေးစုလုံးမှာဆက်လူရမယ်ပေါ့เนาะစွန်ပန်းရေကျန်းစီမီးလေးကိုလူခဲ့တယ်ဆိုရင်နောက်ထပ်ဖျားတွေကိုရောက်ရင်လည်းစွန်ပန်းရေကျန်းစီမီးလေးကိုလူရပါတယ်အဲ့တော့ဘူလိုကဆူတောင်းတဲ့ခါမှာဆိုလို့ရှိရင်ကိုအလိုချင်ဆုံးကိုတစ်ခုလေးကိုပဲဒီဖျားငါးစုလုံးမှာဆူတောင်းရတာပါဆိုရဲပြည့်ငါးပြည့်အဋ္ဌိဌံလေးပေါ့เนาะအဲ့ဒါလေးကိုဒီနေ့ဒုတိယပိုင်းမှာဆက်လက်ကြည့်ရှုပါအောင်ရှင်ရှိနေတဲ့ဖျားကတော့ဓမ္မရာစီကစီတော်မြတ်ပါဒီဖျားမှာဆိုလို့ရှိရင်ပြည့်ငါးပြည့်ရဲ့ဖျားနှစ်စုလုံးရှိတယ်ပေါ့နော်အရှိဘတ်မုံမှာတစုတောင်ဘတ်မုံမှာတစုနှစ်စုရှိပါတယ်အဲ့ဒီတော့ဖျားကတော့၄စုပဲဒါပေမဲ့ပြည့်ငါးပြည့်ဖျားကတော့ငါးစုဖူးခဲ့ပါတယ်ရှင်ရောက်ရှိနေတဲ့ဘုရားကတော့ရှင်အိဆာကောနာဘုရားပေါ့နော်ရှင်အိဆာကောနာကိုရောကြီးတည်ထားခဲ့တဲ့ဘုရားပါအဲ့တော့ဒီဘုရားကြီးပြီးရောလို့ရှိရင်ဒီဟိုဘက်ဘေးမှာဆိုလို့ရှိရင်ရှင်အိဆာကောနာရဲ့နန်းလေးရှိတယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဆရာတော်ဘုရားကြီးရဲ့နန်းကိန်းအောင်းနေတဲ့ရုပ်ထုလည်းရှိပါတယ်ဒီကလူတွေရှင်းပြတာတော့ပေါ့နော်ဒီနန်ကေးအောင်နေတဲ့ဆရာတော်ကြီးရဲ့ရုပ်ထုမှာဆိုလို့ရှိရင်တဲ့လက်သေးလေးတွေဒီဆန်တော်မွေးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေရှိလာတယ်ဒါမျိုးလေးလည်းတွေ့ရပါတယ်ရှင်Oh, yeah.
ရတော်မူရောက်သွားတော့လေးဆိုရှိပါတယ်ဆိုလို့ရှိရင်မူလူကနေလေပိုင်းပေါ်တော့ပကံမာကရာသီဥတုကလည်းပူရာဖြစ်တဲ့အတွက်နေလေပိုင်းခဏလေးကိုပြန်ပြီးတော့ဟိုတယ်မှာနားမယ်နောက်ပိုင်းညနေကျရင်ဆက်ပြီးတော့တခြားနေရာလေးတွေလည်းဦးမယ်ပေါ်တော့အခုတော့ဟိုတယ်ကိုပြန်ပြီးတော့နားပါတော့မယ်ရှင် ဆင်စကန်နဲ့အစာပြုပါတယ်ချစ်ချာကောင်းတဲ့ဆင်လေးတွေရှိတယ်နောက်ပြီးတော့ဒီဟာဆင်အငယ်လေးတွေပေါ့နော်ဆင်ကြီးတွေကတော့ခရီးသည်တွေကိုလက်ပတ်ပြီးတော့ဆင်စီလို့ရတယ်အဲဒီတော့ဒီမှာချစ်ချာကောင်းတဲ့ဆင်လေးတွေကလည်းကောက်ွက်မျိုးစုံနဲ့သူတို့ကတရုပ်ပြတယ်ပေါ့နော်ဆင်လေးတွေကိုဆင်စားလဲကျွေးလို့ရပါတယ် ကံကနေပြန်လာပြီဆိုတော့ဦးတို့ကဒီမြင်းလေးလေးတွေငါပြီးတော့ပေါ့နော်ဆန်းဆက်အရန်လာတယ်ရွှေကွန်ချာဖရားကိုသွားပြီးတော့ဆန်းဆက်ကြီးမှာဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်ဓပုံရိုက်ဖို့ရှုကင်းလေးတွေရတယ်အရန်လာတယ်ဆိုတော့အဲ့နေရာလေးကိုခုနဲ့တူတူလိုက်ကြည့်ပေးပါဦးနော် ဆိုရင်เนาะရွှေကွန်ချာဖျားကိုရောက်ပါပြီ။ဒီပကံဖျားပူးတဲ့ယာတီလေးဖြစ်တယ်။နောက်ပြီးတော့တကြံတွင်းလေးဖြစ်တော့ပေါ့เนาะခရီးသွားဧည့်သည်တွေကတော့အများကြီးပဲဖြစ်ပါတယ်။ဒါမင်းလေးတကယ်ကိုပကံရဲ့အလှကတော့အခုရက်ထိပေါ့เนาะအရင်ထပ်ပူပူပြီးတော့အခုရက်ထိလှနေသေးပါ။တို့လည်းဓပုံမြင်အများကြီးရိုက်ခဲ့ရတယ်။ဆန်းဆက်လေးတခြားကြီးခဲ့ရတယ်ပေါ့เนาะ။ဒီဖျားမှာဓပုံရိုက်ဖို့အတွက်ရှုကင်
ဗင်နာလီယာအစာသူတို့ကအကုန်တီးတဲ့အတွက်သူတို့ရှိမှအကူအညီတောင်းမှမိုးကိုလေးတွေပေးပါပြီးရင်တော့တပုံလှလှလေးတွေရိုက်ခိုင်းလို့ရပါတယ်ရှင်
ပါပြီ။အဲ့ဒါကတော့မူလို့ရအုပ်စုပေါ့နော်။ညသာစားကြမှာဖြစ်ပါတယ်။အခုညသာစားဖို့ကတော့ဒီတောင်းလန်းကြီးထမင်းဆိုင်ကိုရောက်နေတာပေါ့နော်။တောင်းလန်းထမင်းဆိုင်မှာဒါမဲ့မူလို့အတွက်ကတော့ဒီ buffet system နဲ့ပေါ့နော်။ကြိုက်တလောက်စားဒီလိုမျိုးလေးစီစဉ်ပေးထားတာဖြစ်ပါတယ်။အဲ့တော့ဒီလိုမျိုးတူကလူနဲ့ခရီးသွားရတာကမှုတွက်ကတော့အရင်အဆင်ကြီးတယ်။အရင်တော့ကလည်းကိုပါကိုခရီးတွေထွက်နေပေမယ့်အခုကတော့ပို့ပြီးတော့အဆင်သင့်ဖြစ်တယ်။ပို့ပြီးတော့စိန်ကြရတယ်လို့ခံစားရတယ်ပေါ့နော်။အဲ့တော့မှုနဲ့တူတူလိုက်ကြည့်ပေးကြပါဦးရှင်။စားရဆိုင်လေးကိုရိုက်ပြပြီးထားတာပါအဲ့တော့ညကစားပြီးသွားပြီဆိုရင်တော့မူလို့ဟိုတယ်ပြန်ပြီးနားပါတော့မယ်မနေ့ပြန်ကြာရင်တော့ပုပ်ပါခီးစင်နေဆက်လက်ပြီးတော့သွားမယ်သွားပြီးသွားလို့ရှိရင်ပြန်ပါတော့မယ်ရှင်ဘူတော့တတိယနေ့လေးကိုစတင်ပါပြီရှင်မင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်ပါစေရှင်အားလုံးကို good morning ပါမူလို့အခုကတော့ပုပ်ပါခီးစင်နေဆက်သွားမှာပေါ့နော်ပုပ်ပါတောင်ကိုတက်မယ်ပုပ်ပါတောင်မှာပြားတွေဖူးမယ်ပြီးသွားလို့ရှင်တော့လမ်းတစ်လျှောက်မှာရှိရပြားတွေကိုဖူးရင်းနဲ့ရန်ကုန်ကိုခရီးပြန်ဆက်တော့မှာဖြစ်ပါတယ်ရှင်။အဲ့တော့မူနဲ့တူတူဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးတဲ့တူတူယောက်ချင်းစီကိုမူကကျေးဇူးအများကြီးပဲတင်ပါတယ်ရှင်။အားလုံးပဲကျန်းမာချမ်းသာကြပါစေ။မင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်ပါစေရှင်။ပူပါတောင်ဖျားဖူးပြီးတော့ရန်ကုန်ပြည်နယ်လမ်းပေါ်မှာပဲလက်ပံပြားကြက်ကြော်အရန်နာမည်ကြီးတဲ့လက်ပံပြားရွှေတောင်ကြားကြက်ကြော်ဆိုင်မှာတို့အတွက်နေ့လယ်စားစားတာပဲဖြစ်ပါတယ်ဒီမှာကတော့ဒီကြက်ကြော်နောက်ပြီးတော့ကြက်ကြော်သုံးနောက်ပြီးတော့ကြက်ခွေးတောက်အဲ့လိုမျိုးလေးပေါ့နော်ဟင်းအမယ်လေးတွေကိုအဓိကကတော့အထူးသဖြင့်ဒီလက်ပံပြားကြက်ကြော်ကနာမည်ကြီးပဲပေါ့နော်အဲ့ဒါလေးကိုနေ့လယ်စားစားပြီးတော့မြို့ပြန်နေပြီးတော့ခရီးဆက်ခဲ့ပါတယ်ရှင်